နင်္သာရီမြို့ကိုကာဝယ်ဆောက်ရှောက်နေတယ်ဆိုတဲ့ကြောက်တိုင်ရှင်မှကိုယ့်အသက်ကိုမငတ်ကွက်ပဲတိုင်းပြည်ကိုဆောက်ရှောက်ခဲ့တယ်။အများပြည်သူတို့ချစ်ခင်လေးစားကြတဲ့နတ်တစ်ပါးတကြောင်တကားတာတရွာတစ်ပုတ်ဆန်းဆိုတဲ့အတိုင်းမြို့ရွာအသီးသီးဒေသအသီးသီးမှာထူးခြားစရာဖြစ်ရပ်တွေနဲ့ပြည့်နှက်နေပါတယ်။အထူးသဖြင့်မြို့တည်နန်းနေတဲ့နေရာမှာတစုံတဦးကိုမြို့တည်စရေးရဲဆိုတာတမိုင်းရာဇဝင်တွေမှာဖြစ်ရများစွာရှိပါတယ်။ဒီနေ့မှာတော့မြန်မာနိုင်ငံရဲ့ကမ်းရိုးတန်းတိုင်းဒေသဖြစ်တဲ့တနင်္သာရီမြို့ဖြစ်ပေါ်လာပုံနဲ့ဆက်စပ်နေတဲ့ကြောက်တိုင်ရှင်မှနတ်ရာဇဝင်ကြောင်းကိုတင်ဆက်ပေးပါမယ်။တက္ကရာ630ပြည့်နှစ်မှာလင်းစင်းမင်းဆက်ဖြစ်တဲ့ဗျံမသွန်မင်းနဲ့ချမိုင်းမင်းသမီးတို့ကလက်ထပ်ပြီးတဲ့နောက်ငကတိရွာမှာတနင်္သာရီမြို့ကိုတည်ထောင်ပါတယ်။ဒါပေမဲ့မြို့ကိုတည်ထောင်တဲ့အခါတိုင်းရေဘေးသင့်နေပြီးမြို့ကလည်းအချိန်ကြီးခါပျက်စီးနေပါတယ်။မြို့တည်လို့မရပဲပျက်စီးနေလို့တက္ကရာ635ခုနှစ်မှာမြို့ရင်းမြို့ပြင်ကိုတပေါင်းနားစေပါတယ်။အဲဒီကအရှိစင်ဖြူတကားအနီးမှာကစားနေတဲ့ကျောင်းသားရွယ်တငယ်တို့ကအောင်ပါသူကြောက်တိုင်စတိမှာတိုင်းရွှေပြီးတာယာလိမ့်မယ်လို့သိဆိုကြတာကိုမူမက်တွေကကြားခဲ့ပါတယ်။ဒီကြောင့်မူမက်တွေကမင်းကြီးကိုရှော့တင်တဲ့အခါအောင်ပါတဲ့အမည်နဲ့လူကိုရှာပြီးမြို့တည်ထိမဲ့ကြောက်တိုင်မှာစတိရမယ်လို့အမိန့်ချမှတ်ခဲ့ပါတယ်။ဒီလိုနဲ့အမတ်တွေကရက်ကွက်အနှံ့လူစင်းကောက်ယူပြီးညအချိန်အောင်ပါတဲ့အမည်ကိုခေါ်ပါကမထူးကြနဲ့ထူးခဲ့ရင်အရှင်လက်မြို့တည်ကြောက်တိုင်မှာစတိမယ်လို့ဘရင်အမိန့်ကိုကြေညာပါတယ်။အဲ့ဒီအချိန်မှာယူရီးယားတကားအနီးကုန်းတဲ့တယောက်မှာမဲအောင်သားလို့နာမည်ရှိတယ်လှပတဲ့သမီးတူရှိတယ်။မဲအောင်သားကတထေးသားတဦးနဲ့လက်ဆက်ထားပြီး3နှစ်အရွယ်သားတဦးနဲ့9လရှိတဲ့ကိုဝင်ကိုလွှဲထားရပါတယ်။မိဘလင်သားနဲ့ဆွေမျိုးတွေကမဲအောင်သားကိုစိုးရင်လို့ခေါ်ရင်မထူးဖို့မှာကြပြီးအဆောင်ချက်တွေအများကြီးထားရပါတယ်။ဒါမဲ့မဲအောင်သားကဘရင်မိတ်တန်ကိုကြားရတဲ့နေ့ကစပြီးတော့တချင်းတကြော်ကြော်နဲ့ရှင်လန်းဝမ်းမြောက်နေပါတယ်။တခုသောညတကောင်အချိန်မှာမူမက်တွေကမောင်းစီတီးခတ်ပြီးလှည့်လည်ခေါ်တဲ့အခါမဲအောင်သားတို့အိမ်ရှိကိုရောက်လာတယ်။အဲ့ဒီနောက်မူမက်တွေကအိုးသမီးမဲအောင်သားလို့ခေါ်တဲ့အချိန်မှာမဲအောင်သားကဘလူးတရာမရတော့ပဲအိုးကျမလာပါပြီလို့ပြောပြီးအိမ်ပေါ်ကနေအတင်းယုံကန်ကဆင်ပြေခဲ့ပါတယ်။အဲ့ဒီအခါမူမက်တွေကမဲအောင်သားကိုလူစလေးမဲ့ကြောက်တန်စီကိုခေါ်လာတယ်။မုံကုန်းကြောက်တိုင်ရှိကိုရောက်တဲ့အခါမဲအောင်သားကတွင်းထဲကိုခုန်ဆင်းပြီးပစစ်တုံးရဲ့နန်းတော်ရှိရာဘက်နဲ့မိဘလင်သားများရှိတဲ့အိမ်ဘက်ကိုလှမ်းပြီးကြော့ခဲ့ပါတယ်။အဲဒီနောက်မူမက်တွေကိုကြောက်တိုင်စိတ်ချဖို့ပြောတာကြောင့်တိုင်စိတ်ချတဲ့အခါသွေးတွေကကြောက်တိုင်ရဲ့ထိပ်ထိအောင်ပန်းထွက်လာခဲ့ပါတယ်။ဒီလိုမဲအောင်သားကိုစတေးပြီးမှမြို့တီရလည်းအောင်မြင်ခဲ့ပြီးဒီနေ့ထိရင်မကြီးပဲရှိနေပါတယ်။မဲအောင်သားကိုတင်းနာရီနေသူနေသားတွေကကြောက်တိုင်ရှင်မသားမှုအောင်သာရှင်မလို့ခေါ်ကြပြီးနှစ်တိုင်းငကနာပွဲတွေကိုကြီးကျယ်ခမ်းနားစွာကျင်းပပါတယ်။ဘယ်သူမှဆိုနန်းနန်းနဲ့ဝင်ရင်ဖနှက်ချွတ်ပြီးရိုသေပြူပြီးမှဝင်ကြရပါတယ်။တနင်္သာရီမြို့မှာဘေးဥပတ်တစ်ခုခုကြုံမဲဆိုရင်လာပြီးလာဝယ်နေတွေမှာကြောက်တိုင်ထင်းကနေသွေးတွေပန်းထွက်လာရလို့လည်းပြောစကားတွေရှိနေပါတယ်